မင်္ဂလာပါကျွန်တော်ဒေါက်တာဖြိုးတီဟာရေးထားတဲ့ဗုဒ္ဓအလိုကျ minimalism ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း3ပါပရိစ္ဆာသမုပ္ပါဒ်နဲ့ minimalism တဘောဝစာရှုထောင်ပရိစ္ဆာသမုပ္ပါဒ်ကိုရှုထောင်နှစ်မျိုးကနေကြည့်လို့ရတယ်လို့ရေးခဲ့ပါတယ်ရှင်းတဲ့ပုဒ်ကတော့တန်ត្រာရှုထောင်အရင်ဘဝအခုဘဝနောက်ဘဝဆိုတဲ့ဘဝ3ခုစာရှုထောင်ကနေရေးခဲ့တာပါတန်တရာဘာကြောင့်လဲနေလဲဒီထဲကနေလွတ်မြောက်ဖို့ဆိုတဏှာကိုပယ်တက်ရမယ်လို့ပေါ့အခုတခါမှာတော့လက်ရှိဘဝကိုပဲတည်ပြီးဘလို့စိတ်အေးချမ်းအောင်နေထိုင်ရမလဲဆိုတာကိုဆွေးနွေးပါမယ်လူတွေမှာယုံကြည်မှုအမျိုးမျိုးရှိပါတယ်အရာတွေနဲ့ပတ်သက်လို့တတ်သိပြရခက်တာတွေလည်းအများကြီးပါပဲဒါတွေကိုတကယ်ရှိမရှိငင်းခုန်နေမယ့်အစားဘုံတူညီချက် common ground တခုကိုယူပြီးပြောကြရင်ဟုတ်အကျိုးရှိတာပေါ့ရှေးဘဝနောက်ဘဝတွေနိဗ္ဗာန်တွေမယုံဘူးဆိုလဲရတာပဲကျွန်တော်အနေနဲ့ပြန်ငင်းနေစရာမရှိဘူးမယုံယုံအောင်လဲလိုက်ပြောနေမှာမဟုတ်တလို့ပြောနိုင်စွမ်းလည်းမရှိဘူးသို့တော့တေးကြတာကဒီဘဝမှာမပျော်ရွှင်ခြင်းတဲ့လူစိတ်မအေးချမ်းခြင်းတဲ့သူဆိုတာတော့မရှိဘူးလူတိုင်းပျော်ခြင်းတယ်စိတ်ငြိမ်းချမ်းခြင်းတယ်ကျွန်တော်တို့အလုပ်တွေဘာလို့လုပ်လဲပညာတွေဘာလို့သင်လဲအိမ်တောင်ဘာလို့ပြုတယ်လဲစဉ်းစားကြည့်အကုန်လုံးကပျော်ဖို့ပဲပညာသင်တယ်အဲ့တော့အလုပ်ရမယ်အလုပ်ရတော့ငွေရမယ်ငွေရတော့ကောင်းကောင်းနေကောင်းကောင်းစားကောင်းကောင်းဝတ်လိုချင်တာမှန်သမျှဝယ်နိုင်မယ်ချစ်ခင်သူတွေကိုပေးကမ်းမယ်စောင့်ရှောက်မယ်နေထိုင်မကောင်းဖြစ်ရင်ကုသပေးမယ်ဒီလိုတွေပျော်ခြင်းလို့အလုပ်တွေလုပ်စီးပွားတွေရှားနေကြတာသာဖြစ်ပါတယ်အဲ့တော့ဟုတ်ပြီရှေးဘဝနောက်ဘဝတွေနိဗ္ဗာန်တွေလာမပြောနဲ့ငါတို့လူဖြစ်လာတာအဖေနဲ့အမေကမွေးလို့ပေါ့အဝိဇ္ဇာတွေသင်္ခါရတွေလည်းနားမလဲဘူးဒီဘဝစိတ်ချမ်းသာဖို့ဘာလို့ရမလဲသာပြောဒါဆိုအပိုင်း1နဲ့4ကိုမေးလိုက်ပေါ့လက်ရှိဘဝဖြစ်တဲ့1နဲ့3ကိုပဲကြည့်ကြမယ်လူရယ်လို့ဖြစ်လာပြီဆိုကိုယ်စိတ်နဲ့ရှိလာမယ်မျက်စိနားနှာခေါင်းလျာကိုယ်စိတ်ကူးဒီ6ခုလည်းရှိလာမယ်ချွင်းချက်အနေနဲ့မျက်စိကွယ်နေတာနားမကြားတာလိုမျိုးတစ်ခုခုအားနဲ့ချို့ယွင်းနေတဲ့သူတွေတော့ရှိတတ်တယ်အဲ့ဒါတွေနဲ့ပြင်ပအာယုံတွေနဲ့ချိတ်ဆက်မိမယ်ဖတ်တာလို့ခေါ်တဲ့ connection ဖြစ်မယ်အဲ့ဒီကနေဝေဒနာပေါ်မယ်ခံစားမိလာမယ်ဒီကနေတဏှာလို့ခေါ်တဲ့ဆွဲလန်းမှုဖြစ်လာတယ်တကယ်တော့လူတစ်ယောက်ရဲ့စိတ်ချမ်းသာမှုနဲ့ဆွဲလန်းမှုဟာပြောင်းပြန်အချိုးကျတယ်ဆွေးလန်းမှုများလေလေစိုးရိမ်ပူပန်ရမှုများလေလေပဲစဉ်းစားကြည့်လေကို့ဟာမဟုတ်တဲ့ပစ္စည်းတစ်ခုပျောက်ပြတ်သွားမှဘယ်သူပူလို့လဲကားပိုင်ရှင်ကသာညဘက်သူ့ကားတခိုးခိုးသွားမလားပူနေတာလေကားမရှိတဲ့သူကဘယ်ပူမလဲကို့မချစ်တဲ့လူတယောက်ကိုတဝင်တူတယ်ဆိုတာရောဖြစ်ဖူးလို့လားကို့အားပေးတဲ့အသင်းမပါတဲ့ဘောလုံးပွဲကိုကြည့်ရင်ပူပြီးစိတ်အေးလက်အေးကြည့်နိုင်တယ်ဘောလုံးပွဲကိုဘောလုံးပွဲအဖြစ်ရတမြောင်မြောင်ခံစားနိုင်တယ်။ကို့အသင်ကိုပေးရမှာရှုံးသွားမှာပူလောင်နေရတာမျိုးမဖြစ်တော့ဘူး။ဒါကြောင့်ရှိရှိသမျှသောစိတ်ဆင်းရဲဒုက္ခတွေဟာတွေ့ညှိမှုကြောင့်ဖြစ်ရတာကြီးပဲဆိုတာကိုသဘောပေါက်မိဖို့လိုတယ်။ဒီလိုပစ္စည်းဥစ္စာလူတတဝါတွေအပြင်ကို့ကိုယ်ကိုယ်ပါမတွေ့ညှိတော့ဘဲရှိရှိသမျှသောတွေ့ညှိမှုတွေလုံးဝချုပ်ငြိမ်းသွားတဲ့အခြေအနေတစ်ရပ်ကိုနိဗ္ဗာန်လို့ဆိုကြတာပေါ့။ဒီနေရာမှာနိဗ္ဗာန်ဆိုတာကိုယုံတဲ့သူရှိမယ်မယုံတဲ့သူရှိမယ်ယုံရင်တောင်မှလိုချင်တဲ့သူရှိမယ်မလိုချင်တဲ့သူရှိအောင်မယ်ပေးကြတာကတော့လက်ရှိဘဝမှာတဲ့ကိုယ့်ရဲ့စိတ်ဆွဲလန်းမှုကိုရှော့ချနိုင်လေလေပျော်ရွှင်ရလေလေပဲဗုဒ္ဓမြတ်စွာဘုရားဟောခဲ့တဲ့ဒုက္ခသစ္စာသမုဒယသစ္စာဆိုတာတန်ត្រာပြတ်ကျောင်းတယ်မဟုတ်ဘူးပစ္စုတ်ပန်ဘဝမှာပါစိတ်အေးချမ်းခြင်းပါတယ်ဆိုလဲအသုံးချလို့ရတယ်ဒီနေရာမှာရှင်းပြလိုတာကပိုင်ဆိုင်တာများလေစိတ်ဆင်းရဲရလေမို့ဘာမှမပိုင်ဆိုင်အောင်ဘာအလုံးမှမကြိုးစားတော့ဘူးဆိုတာဒီတကယ်တော့ကိုယ့်ရဲ့ပြင်းရိပ်မှုကိုအကြောင်းပြတာပဲလူရယ်လို့ဖြစ်လာရင်အဆင်မြင့်မြင့်နေနိုင်အောင်အလုံးကြိုးစားရတယ်ပစ္စည်းဥစ္စာရှာဖွေရတယ်ပွားများအောင်အားထုတ်ရတယ်တတ်နိုင်သမျှတွေ့ညှိမှုကိုရှော့ချနိုင်ဖို့ပဲဆိုလိုတာပိုင်ဆိုင်ရှာရမယ်သို့သောတအားကြီးတွေ့တာမှုတိတ်မရှိတဲ့လူဆိုရင်လှူမယ်တမ်းမယ်ပေးမယ်ကမ်းမယ်
မတရားသဖြင့်လဲစီးပွားမရှာဘူးပိုင်ဆိုင်နေချိန်မှာလဲမပူလောင်ဘူးအကြောင်းကြောင်းကြောင့်ဆုံးရှုံးသွားရရင်လဲခံနိုင်ရရှိတယ်ခုနကဥပမာလိုမျိုးပြင်းရည်ပြီးအလုံးမကြိုးစားငွေလဲမရှာဘူးသို့တော့သူ့ရှင်ထဲမှာလိုချင်တတ်မှတ်စိတ်တွေများနေရင်လဲဒီလူဟာအေးချမ်းမှာမဟုတ်ဘူးအဲ့ဒီအပြင်မတော်လောဘတက်ပြီးမကောင်းတာတွေပါလုံးမိနိုင်သေးတယ်ပေါ့ဒါကဗုဒ္ဓဘာသာဝင်မှမဟုတ်ဘူးဘသူအတွက်မဆိုအတူတူပဲပရိစ္ဆသမုပ္ပတ်ဆိုပြီးဟောထားလို့ဗုဒ္ဓဘာသာဝင်တွေနဲ့ပဲဆိုင်နေသူတို့ပဲအသုံးချလို့ရတယ်မဟုတ်ဘူးစိတ်ဆွဲလန်းမှုကြောင့်စိတ်ဆင်းရဲရတယ်ဆိုရသည်တကယ်တော့ universal truth ပဲဒီတော့ဆွဲလန်းမှုကိုလျှော့ချပြီးစိတ်အေးချမ်းအောင်လုပ်မယ်ဆိုရသည်လည်းဘသူမဆိုလုပ်လို့ရတဲ့ကိစ္စတစ်ခုဖြစ်ပါတယ်တခါတလေအမှုမဲ့အမှတ်မဲ့နေမိလို့သာအထင်မှားနေကြတာဥပမာလူတယောက်စားကောင်းတောက်ဖွဲ့တွေစားနေတယ်ဆိုကျွန်တော်တို့သူ့လိုလိုက်စားခြင်း ਨੇ သူ့လိုသာစားနိုင်ရင်ကောင်းပါပဲပျော်ရမှာပဲလို့ထင်တယ်တကယ်တမ်းသေချာစဉ်းစားကြည့်ပျော်စရာမကောင်းဘူးစိတ်ကပူလောင်နေရတာမစားရခင်ကြတော့လေစားခြင်း ਨੇ စားခြင်း ਨੇ ဆိုပြီးဖြစ်နေရစားနေတော့မှလည်းအငမ်းမရစားကုံသွားမှသူ့များစားသွားမှပူးနေရစားပြီးတော့လေထက်ထက်စားခြင်းစိတ်တွေဖြစ်နေတာပဲဖုန်းတို့ကားတို့အိမ်တို့လည်းဒီသဘောပဲမရခင်မှလည်းလိုချင်တယ်ရပြီးရင်လည်းပျောက်ပြတ်သွားမှပူးနေရတယ်တခိုးခိုးမှမီးလောင်သွားမှပျက်စီးသွားမှကြောက်နေရတယ်အကြောင်းကြောင်းကြောင့်ပျက်စီးဆုံးရှုံးသွားရင်လည်းတောကဖြစ်ရပြန်ရောချစ်သူရီးစားအိမ်တော်ဘက်သားသမီးဒါတွေအကုန်လုံးလည်းဒီသဘောပဲပိုင်ဆိုင်ခွင့်ရရင်စိတ်ချမ်းသာရမှာလို့ထင်နေကြတာပျော်လားဆိုပျော်တော့ပျော်သွားလိမ့်မယ်။ပိုင်ဆိုင်နေတော့အတူရှိနေတော့ခဏပေါ့။သို့တော့ဘယ်အရာမှမတည်မြဲတာမို့လို့ဆုံးရှုံးရပြီလဲဆိုရောစိတ်ထိခိုက်ကြည်ကွဲပူလောင်ရရောလူဆိုတော့ဘာမှမရှာဖွေမစားတော့ဖဲနေလို့တော့မရဘူး။အလုပ်လုပ်ရတယ်ငွေရှာရတယ်စုဆောင်းရတယ်။သို့တော့မမြဲခြင်းသဘောကိုနှလုံးသွင်းထားမှသာစိတ်အေးချမ်းမှုကိုရတယ်တဏှာကိုတတ်နိုင်သလောက်လျှော့ချမှသာစိတ်အေးချမ်းမှုကိုရတယ်။ဒါကြောင့်စိတ်အေးချမ်းမှုသည်ကိုယ်တိုင်လေ့ကျင့်ရယူရတာဖြစ်တယ်။တယောက်ယောက်ကလှုပ်ပေးလို့မရဘူး။ဥပမာချစ်သူကဂယုဆိုင်မှာကိုပျော်ရမယ်ဆိုသူဂယုမဆိုင်နိုင်တော့တဲ့နေ့ကိုမပျော်တော့ဘူး။စားချင်တာစားရမှပျော်မယ်ဆိုမစားရတဲ့နေ့မစားနိုင်တဲ့နေ့ဆိုမပျော်တော့ဘူး။ဒါကြောင့်နိဗ္ဗာန်ရောက်ဖို့အတွက်ပဲတဏှာကိုပယ်တတ်ဖို့လိုတာမဟုတ်ဘူး။လက်ရှိဘဝမှာစိတ်အေးချမ်းဖို့အတွက်လည်းလိုအပ်တယ်။လုံးဝကုံစင်သွားဖို့ဆိုတာကတော့ရှေ့ကစောင်းပါးမှာပြောခဲ့သလိုဝိပဿနာတရားအားထုတ်လေ့ကျင့်မှသာဖြစ်နိုင်တယ်။သို့တော့တတ်နိုင်သမျှနည်းသွားအောင်လုပ်ဖို့ကတော့ဘသူမဆိုတတ်နိုင်တယ်ပေါ့။ဒီအတွက်အချက်နှစ်ချက်မျှဝေလိုတယ်။ဘယ်ကိစ္စမှမဆိုအပြင်နဲ့အတွင်းရဲ့တက်ရောက်မှုဆိုပြီးရှိပါတယ်။လူတယောက်အောင်မြင်ဖို့ဆိုလေသူ့ရဲ့ကြိုးစားအားထုတ်မှုinternet factors လို့အပ်သလိုပတ်ဝန်းကျင်ကောင်ခစ်စနစ်ရဲ့ပံ့ပိုးမှုစတဲ့ပြင်ပအခြေအနေ external factor တွေလည်းအရေးကြီးပါတယ်ဒီလိုပဲကိုယ့်ရဲ့ဆွဲလန်းမှုတွေကိုလျှော့ချတဲ့နေရာမှာလည်းကိုယ်တိုင်ရဲ့သတိရှိမှုအရေးပါသလိုအဲ့လိုသတိကိုတည်ဆောက်နေတဲ့ကာလမှာကိုယ်နေထိုင်တဲ့ပတ်ဝန်းကျင်ကလည်းအရေးပါတယ်သတိကို mindfulness လို့ခေါ်ရဆိုရင်အဲ့လိုနေထိုင်ရတဲ့ပတ်ဝန်းကျင်ကိုရိုးရှင်းစွာထားရှိတဲ့လူနေမှုပုံစံကိုတော့ minimalism လို့ခေါ်ပါတယ်။တတတိရှိခြင်း mindfulness တတိဆိုတာနည်းနည်းလေးအသေးစိတ်ပြီးပြောကြည့်မယ်။ CCTV တွေပြန်ကြည့်ရင်ပိုထင်ရှားအောင် slow motion နဲ့ကြည့်သလိုပဲကျွန်တော်တို့ရဲ့စိတ်ကိုလည်းကြည့်ကြည့်အောင်ပဋ္ဌာန်း24ပစ္စည်းမှာပါတဲ့အာရမဏပစ္စည်းရောဆိုတဲ့အတိုင်းစိတ်ဆိုတာငကိုကလေးကရှိနေတာမဟုတ်ဘူး။ဂီတာတန်ကဂီတာထဲမှာအစကတည်းကရှိနေတာမဟုတ်ပဲဂီတာကျိုးနဲ့လက်နဲ့ထိလိုက်မှဂီတာတန်ပေါ်လာသလိုမျိုးစိတ်ဆိုတာကလည်းပြင်ပကအာယုံတွေနဲ့ကိုယ့်ရဲ့အာယုံခံနိုင်စွမ်းနဲ့ထိလိုက်တဲ့အခါမှဖြစ်ပေါ်လာတယ်အဲ့တော့ပြင်ပမှာဘာအာယုံတွေရှိသလဲအစင်းအတန်အနက်အရသာအထီးအတွေ့အတွေးအကြံဆိုတဲ့6ခုရှိတယ်အဲ့ဒါတွေနဲ့ကျွန်တော်တို့ရဲ့မျက်စိနားနှာခေါင်းလျှာခန္ဓာကိုယ်စိတ်ကူးလို့နဲ့ထိတွေ့လိုက်တဲ့အခါစိတ်ဆိုတာဖြစ်လာတယ်ကိုကိုဆဲထားတဲ့ comment တစ်ခုတွေ့လိုက်တယ်ကိုစိတ်ထဲဒေါသတွေအလိမ့်လိုက်ထွက်လာတယ်
ပါဇက်ထဲကိုပီဇာဝင်သွားတယ်။ကောင်းလိုက်တာ၊ကြိုက်လိုက်တာဆိုတဲ့ခံစားချက်တွေပေါ်လာတယ်။နားထဲကိုစဲဆိုတဲ့တစ်ခုဝင်လာတယ်။ဒေါသတွေထွက်ပြန်စဲခြင်းစိတ်တွေဖြစ်လာတယ်။ချွေးနှံ့နံတဲ့အခါနှကောင်းပိတ်တယ်။အဲ့လိုကိုညစ်ပတ်လှကြည်လားဆိုတဲ့အကြည့်နဲ့ကြည့်မိတယ်။ချစ်သူလက်ကိုကင်လိုက်တယ်။အဲ့ဒီကနေမှသဘောကျတာတတ်မှတ်တာတွေဖြစ်လာတယ်။ဒါတွေသည်စိတ်ခံစားချက်တွေဖြစ်တယ်။တတိဆိုတာကြတော့အဲ့လိုခံစားချက်တွေဖြစ်တိုင်းဖြစ်တိုင်းမှာနောက်ကနေလိုက်လိုက်ပြီးတိပေးနေတဲ့အရာကိုခေါ်တာပါကိုကိုတယောက်ယောက်ကဆဲလိုက်တယ်နားကကြားတယ်ဒေါသထွက်တယ်ခွန်းတုံပြန်တယ်စွစုပေါင်းမှဘယ်နှစက္ကန့်မှမကြာဘူးအလွန်လျင်မြန်တယ်သို့တော့ slow motion နဲ့ကြည့်လိုက်ရင်တော့ခုနကလိုအဆင့်ဆင့်တွေ့ရမယ်ငါဒေါသထွက်နေပြီငါဒါကိုတတ်မှတ်နေပြီလိုချင်နေပြီသဘောကျနေပြီစသဖြင့်စသဖြင့်လိုက်လိုက်တိပေးခြင်းဖြင့်အပြောမှအလုံမှအတွေးမှတွေမဖြစ်အောင်ဆင်ကျင်နိုင်သွားတယ်။ဒါကြောင့် EQ အကြောင်းတင်တဲ့အခါဘာပြောကြလဲဆိုတော့ We cannot advise the emotion စိတ်ခံစားချက်တွေမဖြစ်တော့အောင်ရှောင်ရှားလို့မရဘူး Understand and manage သိနာလဲအောင်လုပ်ပြီးပဲထိမ့်သိမ့်လို့ရမယ်ဆိုတာအဲ့ဒါပဲမြင်စရာအာရုံနဲ့ကိုယ့်မျက်စိမြင်ရင်စိတ်ခံစားချက်ကဖြစ်မှာပဲဒေါသလားတက်မှတ်စရာလားစသဖြင့်ပဲကွာမှာဒါကိုရှောင်လို့မရဘူးတတိကပ်ပြီးပဲထိန်းသွားရမှာတတိလွတ်နေတဲ့အခါဒေါသတခါထွက်ရင်၄ရက်လောက်ကြာရထားတတိထားနိုင်လာတဲ့အခါ၄နာရီ၄မိနစ်၄စက္ကန့်အဲ့လိုကနေဒေါသဆိုတဲ့စိတ်ကလေးဖြစ်လိုက်တာနဲ့ကိုတန်းသိပြီးထိန်းနိုင်တဲ့အဆင့်ရောက်လာရင်ကိုဒေါသထွက်လို့ထွက်လိုက်မှန်းတော့ဘယ်သူမှမသိလိုက်တော့တဲ့အထိဖြစ်သွားလိမ့်မယ်အစားစားတယ်ဆိုလေဒီအစားအသောက်ကလျှာနဲ့ထိတွေ့တဲ့အခါအရသာကောင်းတယ်မကောင်းဘူးဆိုတဲ့စိတ်ကဖြစ်လာတာပဲအဲ့ဒါကိုကောင်းလိုက်တာမိန်လိုက်တာဆိုပြီးလှတ်ထားမပေးပဲတတိလေးနဲ့စားတဲ့အခါစားနေတော့မပူလောင်တော့ဘူးကုံသွားမှဝိုင်းဖွဲ့စားတဲ့အခါမျိုးဆိုသူများပိုစားသွားလို့ကိုမြတ်မြတ်မစားလိုက်ရမှာမပူနေရတော့ဘူးနောက်ပြီး healthy eating ဖြစ်လာတယ်ကျန်းမာရေးနဲ့ညီညွတ်သွားတယ်အဝါလွန်နာကိုလည်းကာကွယ်ပေးမယ်။ဒါကြောင့်တတိသည်စိတ်ချမ်းသာဖို့အတွက်အင်မတန်အရေးကြီးတဲ့အရာတစ်ခုဖြစ်တယ်။ဖျားစဉ်ရှိနာယီဝက်တနာယီထိုင်မှဖြစ်တာလည်းမဟုတ်ဘူး။ကိုယ်အာယုံ6ပါးနဲ့နေ့စဉ်ထိတွေ့လို့ဖြစ်ပေါ်လာသမျှစိတ်ခံစားချက်တိုင်းကိုသိအောင်လုပ်နေဖို့ပဲလိုတယ်။ဒီအတွက်တရားစခန်းဝင်ကြရင်ဥပုပ်ဆောင်ကြရင်အဲ့လိုအမှတ်တရလေးနဲ့နေကြရတာ။တာမန်အချိန်ကတော့ဒါမျိုးအချိန်ပြည့်နေနိုင်ဖို့ဆိုတာမဖြစ်နိုင်ဘူးတခါတလေလဲမကြိုက်တာတွေ့ရင်ဒေါသထွက်တာပေါ့ကိုစားချင်တာသွားစားပါတယ်ဆိုမှဘယ်သူကအမှတ်တရနဲ့စားနေနိုင်မလဲချစ်သူနဲ့ကြည်နူးနေတဲ့အချိန်ဘယ်သူကတရားမှတ်နိုင်ပါမလဲသို့တော့ကိုယ့်ရဲ့စိတ်ဖြစ်စဉ် mental process ကိုခုနကလို slow motion နဲ့သဘောပေါက်ထားမယ်တတိထိနိုင်အောင်လဲလေ့ကျင့်ထားမယ်ဆိုအတိုင်းအတာတစ်ခုထိစိတ်အေးချမ်းစွာနေနိုင်ပါလိမ့်မယ်ပရိစ္ဆသမုပ္ပါဆက်ဝိုင်းအရာပြောမယ်ဆိုဖတ်တာကနေဝေဒနာဖြစ်မယ်အဲ့ဒီဝေဒနာကနေတဏှာမဖြစ်အောင်ကိုယ့်ရဲ့စိတ်ခံစားချက်တွေကိုသိနေဖို့လိုတယ်ဒါကို mindfulness လို့ပြောနိုင်ပါတယ်အဲ့လိုဖတ်တာလို့ခေါ်တဲ့ပြင်ပအာယုံတွေနဲ့ကိုယ့်ရဲ့အာယုံခံစားနိုင်စွမ်းချိတ်ဆက်မှု connection လဲသွားအောင်ရိုးရှင်းစွာနေထိုင်တာကိုတော့ minimalism လို့ခေါ်ပါတယ်ပြောရရင် mindfulness ကဝေဒနာကိုရည်ရွယ်တယ် minimalism ကတော့ဖတ်တာကိုရည်ရွယ်တယ်နှစ်ရိုးရှင်းစွာနေထိုင်ခြင်း minimalism ခက်တူတူပဲရှင်းပြရရင်တော့ minimalism ဆိုတာကိုယ့်ပတ်ဝန်းကျင်ကခံစားစရာအာရုံတွေကိုရှော့ချပစ်လိုက်တဲ့ဘဝနေနည်းမျိုးပဲဒီနှစ်ခေတ်ကြီးကတအားကိုတိုးတက်လာတယ်ရုပ်ဝတ္ထုပစ္စည်းတွေအများကြီးရှိလာတယ်ရုပ်တရက်ဆိုပျော်စရာကောင်းတယ်ထင်ရတယ်စားခြင်းစရာတွေအများကြီးဝတ်ခြင်းစရာတွေသုံးခြင်းစရာတွေလေပတ်ခြင်းစရာတွေအများကြီးသို့တော့အဲ့ဓာတွေနောက်ကိုလိုက်ရတာကြာတော့စိတ်တအားပင်ပန်းလာကြတယ်အထူးကတော့စီးပွားရေးလုပ်ငန်းကြီးတွေမားကတ်တင်းသမားတွေကဒါကိုပုံသွင်းထားကြတာပဲဘယ်တော့မှမလုံလောက်ဘူး You are not enough ဆိုတဲ့ message မျိုးကိုပေးနေကြတယ်တစ်နှစ်ကိုတစ်ခါတော့ဖုန်းအသစ်လဲရမယ်အဲ့လိုအတစ်ကိုကင်ထားမှမင်းခင်မိမှာမင်းမှာ smart watch လေးတစ်လုံးတော့ရှိမှာနော်
အိမ်ဆိုရင်မင်းဘလို့နေတဲ့နဲ့ခန္ဓာကိုယ်အချိုးအစားကမိမ့်မိုက်နေမှအဆင်ပြေမှာစသဖြင့်စသဖြင့်ပေါ့ Artificial Intelligence AI တွေကလည်းကိုယ့်အကြောင်းကိုကိုယ့်ထက်ပိုသိလာတယ်ဖုန်းတစ်လုံးအကြောင်းမှဖတ်မိလိုက်နဲ့ကိုယ့်ကိုယ်ဖုန်းနဲ့ပတ်သက်တာတွေကြည့်ပြတော့တာပဲအဲ့တော့မဝဲခြင်းဘဲနဲ့ကိုမနေနိုင်တော့ဘူးပစ္စည်းတွေတင်လားဆိုတော့မဟုတ်ဘူးမျက်စိကကြည့်စရာအလှအပတွေဆိုလည်းအများကြီးလှတဲ့မင်းသားမင်းသမီးတွေအဆိုတော်တွေမော်ဒယ်တွေအဲ့လိုမလှလှအောင်မျိုးစုံခွဲစိတ်ပြုပြင်ထားကြတာရုပ်ရှင်တွေဗီဒီယိုတွေဆိုလည်းအင်တာနက်မှာအကန့်အသတ်မဲ့ကြည့်နိုင်တယ်နားကကြားစရာသချင်းတွေဆိုရင်ရောပြည်တွင်းပြည်ပကနေထွက်နေတဲ့သချင်းတွေမှနားထောင်လို့ကိုမကုန်နိုင်ဘူးစားတော့စရာတွေဆိုလည်းရေကြည့်ပါအောင်ရေမွေးအရေအတွက်ကိုရောပဲပြောရရင်ဖတ်တာကွန်နက်ဖြစ်စရာအာရုံတွေကတအားများလာတယ်များလာတော့ဝေဒနာတွေများလာတယ်တဏှာတွေများလာတယ်တတိတာမကတ်နိုင်ရင်မျောသွားပြီတော့ပဲ The Minimalist Less is Now ဆိုတဲ့ documentary တွေကစကလုံးယူသုံးရရင်တော့ You are buying things you don't really need with the money you don't really have to impress the people you don't really like ကိုတကယ်မနှစ်သက်တဲ့လူတွေအထင်ကြီးအောင်လုပ်ဖို့ကို့မှာတကယ်မရှိတဲ့ပိုက်ဆံတဲ့ကိုယ်တကယ်မလိုအပ်တဲ့ပစ္စည်းတွေကိုဝယ်နေကြတယ်တဲ့။ဒါကြောင့်တတိအရေးကြီးသလိုတတ်နိုင်သမျှဖတ်တာကိုရှော့ချဖို့လည်းလိုတယ်။နမူနာဥပုပ်ဆောင်တာနဲ့ကြည့်ကြည့်။ကတာခုံတာဖျော်ပြေတာမကြည့်ရဘူး။အစင်းကိုဖြတ်တော့တာ။တီးဆိုတီးမှုတ်တာနားမထောင်ရဘူး။အတန်ကိုဖြတ်တော့တာ။အခုခက်လို့ဆို Netflix, YouTube, Social Media တွေပါမသုံးရဘူး။နံ့တာမလင်းရဘူး။အနံ့ကိုဖြတ်တော့တာ။ညနေစာမစားရဘူးအစားကိုဖြတ်တော့တာအဲ့ရင်ရိုးရိုးရှင်းရှင်းအိတ်အပြာမစရိယာလင်မယားချင်းအတူမနေနဲ့လူပြိုအပြိုတွေမစ္စတာဘေးရှင်းမလုပ်နဲ့အထီးအတွေ့ကိုဖြတ်တော့တာကိုကိုကိုဖီးလိမ့်ပြင်ဆင်မလုပ်ရဘူးကိုကြောင့်သူတပါမတတ်မတ်ရအောင်လုပ်တာကိုကိုကိုစွဲလန်းမှုကိုဖြတ်တော့တာအဲ့လိုနေလိုက်တဲ့အခါတအားစိတ်ချမ်းလာတယ်ဥပုပ်ဆောင်ဘူးသူတရားစခန်းဝင်ဘူးသူတွေအဲ့ဒီခံစားချက်ကိုသိလိမ့်မယ်စိတ်ကအာယုံစူးစမ်းမှုကောင်းလာတဲ့အခါကိုယ်လုံးเสียရှိတာကိုအကောင်းဆုံးလုပ်နိုင်လာတယ်အပေါင်းအသင်းကဆွဲလို့ကြောင်းပြေးမိသလိုပဲပြေးတဲ့ကြောင်းသားမှလည်းတာဝန်ရှိသလိုမပြေးပြေးခြင်းအောင်စည်းရုံးနေတဲ့အပေါင်းအသင်းမှလည်းတာဝန်ရှိတယ်ကိုကမပြေးခြင်းတောင်သူကအတင်းပြောနေတော့ပြေးမိသွားရောဒီတော့အဲ့လိုအပေါင်းအသင်းနဲ့လည်းခတ်ဝေးဝေးနေဖို့အရေးကြီးတယ်ခုနကဆိုရှယ်မီဒီယာမသုံးရဘူးဆိုတာစကလုံးနဲ့ဆို digital minimalism ပေါ့ဆိုရှယ်မီဒီယာအသုံးများခြင်းဟာလူတွေရဲ့ပျော်ရွှင်မှုကိုထိခိုက်စေတယ်ဆိုတာလေခုနောက်ပိုင်းအတော်ပြောလာကြတဲ့ကိစ္စဘာလို့ဆိုတော့ထိတွေ့ရတဲ့အာရုံများလေလေကိုယ်မှာပေါ်တဲ့စိတ်ခံစားချက်ကများလေလေအဲ့ဒါကိုမှတတိနဲ့မထိနိုင်သေးတဲ့အခါစိတ်ဖိစီးတာစိတ်ညစ်တာတွေများလေလေဖြစ်နေတာကိုမသုံးရဘူးတော့မဟုတ်ဘူးသို့တော့တပတ်တရက်လောက်ဖြစ်ဖြစ်တအားပင်ပန်းလာရင်ဖြစ်ဖြစ်ဆိုရှယ်မီဒီယာကိုနားပေါ့သုံးရင်လည်းသတိလေးနဲ့သုံးပေါ့ပြန်ချုပ်ရရင်တော့ပြင်ပကအာယုံတွေနဲ့ကျွန်တော်တို့ရဲ့အာယုံခံနိုင်စွမ်းနဲ့ထိတွေ့မှုဖြစ်တိုင်းမှာစိတ်ဆိုတာပေါ်လာတယ်အဲ့ဒါကိုသတိလေးကက်ကက်ပြီးမြင်အောင်ကြည့်ဖို့လိုမယ်ဒါဆိုတွေ့တာမှုတွေနည်းသွားလိမ့်မယ်ကိုယ်သတိကအဲ့လောက်မကောင်းသေးခင်မှာကိုယ့်ရဲ့ပတ်ဝန်းကျင်ကိုတတ်နိုင်သမျှရိုးရှင်းစွာထားဖို့လိုမယ်တတိကောင်းပြီးသားဆရာတော်တပါးကိုဟင်းပွဲတရာလောက်သွားကတ်လဲဆရာတော်ကခန္ဓာကိုယ်အတွက်လိုအပ်သလောက်သာအမှတ်တရနဲ့ဖုံးပေးသွားမှာဖြစ်ပေမဲ့ကျွန်တော်တို့လူသားအဲ့လိုဟင်းကောင်းကောင်းနေစားရမယ်ဆိုရင်တော့အဝအပြေးစားတော့မှာပဲလေဒါကြောင့်တကယ်တရားအားထုတ်ခြင်းနဲ့ဆရာတော်တွေကတကားတကားမတွေနဲ့ဝေးရာကိုသွားကြတာဖြစ်တယ်ခံစားစရာအာယုံတွေများနေရင်တတိလွတ်လွတ်သွားရတာကိုဒီအတွက်တက်နိုင်သမျှရိုးရိုးရှင်းရှင်းနေထိုင်ပြီးကိုယ့်ရဲ့တွေ့ညှိမှုတွေကိုရှော့ချလို့ရပါတယ်စိတ်ဆင်းရဲစရာပူလောင်စရာတွေများလာတဲ့ခုလိုကာလမျိုးမှာကိုယ့်စိတ်အကြောင်းကိုသိပြီးကင်တွယ်ထိမ့်သိမ့်နိုင်ဖို့ဟာစိတ်ကျန်းမာရေးအတွက်သာမကကိုယ်လုံးစရာရှိတာတွေကိုအင်တိုက်အားတိုက်လုပ်နိုင်ဖို့အတွက်လည်းအင်မတန်လိုအပ်တဲ့အရေးအချင်းတစ်ခုဖြစ်ပါတယ်ကိုက The Minimalist Less is Now Documentary Digital Minimalism
Minimalism ဆိုတာကတော့ကိုယ့်အတွက်တကယ်လိုအပ်တဲ့အရာတွေနဲ့ပဲရိုးရှင်းစွာနေထိုင်ခြင်းပေါ့ဒါကို digital ဆိုတဲ့စကားလုံးထပ်ပေါင်းလိုက်တော့ digital နည်းပညာတွေနဲ့ပတ်သက်ရင်လည်းကိုယ့်အတွက်တကယ်လိုအပ်တာတွေကိုပဲအသုံးပြုမယ်လို့အကျဉ်းဖြင့်နားလည်နိုင်ပါတယ်တိတိကျကျပြောရရင်တော့ aware of technology use in which you focus your online time on a small number of carefully selected andoptimize activities that strongly support things you value. ကိုတံမိုးထားတဲ့အရာတွေကိုအထောက်အကူဖြစ်စေမဲ့လှုပ်ဆောင်ချက်နည်းနည်းကိုပဲအဓိကထားအာရုံစိုက်ပြီးအသုံးပြုတဲ့နည်းကိုပြောတာပါ။ကိုယ့်ရဲ့လုပ်ငန်းစွမ်းဆောင်ရေး၊ပညာရေး၊ပေါင်းသင်းဆက်ဆံရေးစသဖြင့်အရေးကြီးတဲ့အရာတွေကို digital နည်းပညာတွေကအထောက်အကူဖြစ်စေအောင်ပဲသုံးရမယ်။အဲ့ဒီအရာတွေကို digital ကပြန်ဖြတ်စီအနောက်အရှက်ပေးသည့်အထိသုံးနေတာမျိုးမဖြစ်သင့်ဘူးဒီလိုသတိထားလှုပ်ဆောင်တာကို digital minimalism လို့ခေါ်ပါတယ်ဒီအတွက်1တနည်းကိုကိုဘလောက်သုံးမယ်ဆိုတဲ့အချိန်ပမာဏ2ကိုအတွက်တကယ်လိုအပ်တဲ့ application တွေ digital tools တွေကဘာတွေလဲ3အဲ့ဒါတွေကိုကိုဘလို့သုံးမှာလဲဒါတွေကို carefully selected ဆိုတဲ့အတိုင်းပေချာစဉ်းစားပြီးရွေးချယ်ထားဖို့လိုပါတယ်ဒါမှကို့အတွက်အကျိုးများမှာပါ Digital detox ဆိုပြီးတစ်ရက်လောက်တစ်ပတ်လောက်နားလိုက်တာနဲ့လည်းမတူဘူးလူစိတ်ဆိုတာကဖိနှိပ်ထားရင်ပိုပြီးကြွတက်လာတဲ့သဘောရှိတယ်ဒါကြောင့်ဒီတစ်ရက်အင်တာနက်လုံးဝမသုံးဘူးဆိုအဲ့တစ်ရက်တော့အဆင်ပြေခြင်းပြေလိမ့်မယ်နောက်ရက်ကျအတိုးချပြီးတော့သုံးမိနိုင်သေးတယ်ပြောရရင်မသုံးဘူးဆိုတဲ့အဲ့တစ်ရက်မှလည်းအဆင်ပြေခြင်းမှပြေမှာအင်တာနက်မသုံးဘူးဆိုဘာလုပ်နေရမလဲဆိုတဲ့ကိစ္စကလည်းရှိသေးတာကိုတေချာပြန်စဉ်းစားကြည့်ကျွန်တော်တို့ဘဝတွေရဲ့အချိန်အများစုကဒီအပေါ်မှာပဲလဲပတ်နေကြတာများတယ်အလေးအကျင့်လိုကိုဖြစ်နေပြီဒီအပေါ်မှာပဲစာဖတ်တယ်စကားပြောတယ်ဆက်သွယ်တယ်ဖျော်ဖြေမှုရှာတယ်ပစ္စည်းဝယ်တယ်စားစရာမှာတယ်အကုန်စုံမှအကုန်ပဲဆိုတော့အင်တာနက်ပြတ်တဲ့အချိန်ခဏလောက်မှတော့ပြင်းနေတော့ဘာလုပ်ရမှမသိဘူးတို့ဖြစ်နေတတ်တယ်လေနောက်ဒီကနေပဲအလုပ်တွေလည်းလုပ်ကြရသေးတော့အမြဲအွန်လိုင်းဖြစ်နေတဲ့ကိုကအဲ့လိုမရှိတော့ဘူးဆိုတဲ့အခါအဆက်အသွယ်ပြတ်သွားတာမျိုးလည်းဖြစ်နိုင်တယ်။နောက်ပြီးအင်တာနက်မရှိတဲ့နေရာကိုရောက်သွားလို့ကြိတ်မိတ်ပြီးအဆင်ပြေအောင်နေလန့်ရတာမျိုးနဲ့လည်းမတူဘူး။ကိုကရည်ရွယ်ချက်နဲ့နေထိုင်တာဖြစ်လို့ဒီလိုနေနေရတဲ့အချိန်မှာစိတ်ချေနပ်မှုကိုလည်းပေးနိုင်တယ်။ဒါကြောင့် Digital Minimalism ဆိုတာကအဲ့လိုတစ်ရက်တန်သည်နှစ်ရက်တန်သည်မသုံးဘဲနေလိုက်တဲ့ digital detox step ပို့တယ်။ lifestyle တစ်ခုလို့ပြောရင်ပုံမှန်ပဲ။ဒီတော့တေချာစဉ်းစားရတယ်။စနစ်တကျပြင်ဆင်ရတယ်။ဒါမှသာရေရှည်ခံတဲ့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုကောင်းမွန်စေတဲ့ digital လူနေမှုပုံစံဖြစ်လာမှာဖြစ်ပါတယ်။ digital ဆိုတာဘာကိုဆိုလိုတာလဲ။ဒီနေရာမှာ digital ဆိုတဲ့စကားလုံးကခေတ်ပေါ်နည်းပညာတွေကိုရည်ရွယ်ပါတယ်။ရှင်းအောင်ပြောရရင် phone tablet laptop computer အသေးစိတ်ထက်ချက်ပြောရရင်အသုံးပြုနေတဲ့ application တွေ social media တွေ internet စာမျက်နှာတွေ video game တွေနဲ့ Netflix YouTube တို့လိုရုပ်ရှင် video ကြည့်လို့ရတဲ့ app တွေပါပါပါတယ်အထူးသဖြင့်ကျွန်တော်တို့ရဲ့အချိန်တွေကိုအများဆုံးယူနေတဲ့အရာတွေပေါ့ဒါတွေဘာကြောင့်သုံးရတာလဲခက်ကြီးကတိုးတက်လာတယ် internet ခက်digital kit ကိုရောက်လာတယ်။ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာလုပ်ငန်းခွင်မှာဒါတွေကခြံလှပ်ထားလို့မရတော့ဘူး။တယောက်နဲ့တယောက်အရင်လိုသာစာတိုက်ကနေစာပို့နေရရင်ဘလောက်တောင်အချိန်တွေကုန်းနေလိုက်မလဲ။သတင်းတွေအမှောင်ချထားခံရရင်လည်းဘယ်ဖြစ်မလဲ။အခုဆို COVID ကာလအပြီးမှာအိမ်ကနေပဲအလုပ်လုပ်တဲ့ work from home ပုံစံတွေများလာပြီ။တယောက်နဲ့တယောက်တွေ့ဆုံစကားပြောအလုပ်ကိစ္စဆွေးနွေးဖို့အင်္ဂါနေ့တဖွာနဲ့မခွာပဲလှုပ်လို့ရတဲ့ခစ်ကိုရောက်လာပြီအဲ့တော့အသေးစိတ်ပြောရရင်1ချိတ်ဆက်ဖို့ connection အလုပ်ကိစ္စချိတ်ဆက်တာမျိုးလည်းရှိသလိုငငယ်ကကွဲသွားတဲ့တငယ်ချင်းတွေနိုင်ငံခြားရောက်သွားတဲ့ဆွေမျိုးတွေချစ်သူတွေချင်းမှာအဆက်အသွယ်မပြတ်တော့ပဲသူပါလှုပ်နေတယ်ကိုပါဖြစ်နေတယ်အကုန်ပြောပြလို့ရလာပြီဒီအတွက် digital နည်းပညာတွေ social media တွေကိုသုံးကြတယ်1တတင်းအချက်အလက်ရယူဖို့ information ဒီနေ့ခေတ်ကကိုယ့်လက်ထဲကဖုန်းထဲမှာလည်းသိချင်တာအကုန်သိလို့ရတဲ့ခေတ်
ရှာကျင်တဲ့အကုန်ရှာဖတ်လို့ရတဲ့ခက်ဖြစ်နေပြီ။ဒါကြောင့်ပိုပြီးအမြင်ကျေလာကြတယ်။ပိုပြီးလည်းအတိကျွဲလာကြတယ်။၃လိမ့်လာတင်ယူဖို့လမ်းနည်းအင်တာနက်ကြောင့်လိမ့်လာတင်ယူမှုတွေအများကြီးလုံနိုင်လာတာကိုလည်းငြင်းလို့မရဘူး။ဒါကြောင့်အင်တာနက်အသုံးပြုနိုင်စွမ်း Digital Literacy သည်ခက်တဲ့အသုံးလုံးဖြစ်လာပြီ။ဆိုလိုတာကဒါမှသုံးရင်စာတက်တယ်လို့တော့ပြောလို့မရတော့ဘူး။လေစီးပွားရေးလုပ်ဖို့ business online shopping ဆိုတာဒီနေ့ခေတ်မှာအစမ်းတကျမဟုတ်တော့ဘူးပစ္စည်းတွေရောင်းနေအသိပညာကိုအရင်အနည်းလုပ်ပြီးသင်တန်းဖွင့်နေ blog တွေလုပ်ပြီးငွေရှာတယ်ငါနာမည်တည်ဆောက်ဖို့ personal branding social media တွေသုံးတာကပေါ့ပေါ့ပါပါရည်ရွယ်ချက်လည်းရှိသလို professional လောကထဲမှာကိုယ့်နာမည်တည်ဆောက်ဖို့လည်းပါတယ်တေချာစနစ်တကျနဲ့တည်ဆောက်နိုင်ရင်လူတွေရဲ့ယုံကြည်မှုကိုရလာမယ်။ပြင်ပလုပ်ငန်းခွင်မှာလည်းပို့အောင်မြင်လာတတ်ပါတယ်။6ဖြော်ပြဖို့ entertainment ခုနကလို Netflix တို့ video game တို့ကတော့ဒီရည်ရွယ်ချက်နဲ့တုံးကြတာဖြစ်ပါတယ်။ဆိုတော့ခြုံပြောရရင် digital နည်းပညာကြောင့်ကျွန်တော်တို့ရဲ့ဘဝတွေပိုသက်သာလာတယ်။လိမ့်လာတင်ယူလို့လွယ်လာတယ်။စိတ်ကိုလည်းအပန်းပြေစေတယ်။ကောင်းချိုးတွေကြီးပဲလို့ထင်ရတယ်။သို့တော့တကယ်တကယ်လက်တွေ့မှာတော့ဒါတွေကြောင့်ကျွန်တော်တို့မှပျော်မလာရပဲစိတ်ပိုင်းဆိုင်ရာပြဿနာတွေပဲပိုတွေ့လာရပါတယ်။ဘာဖြစ်လို့လဲ။နည်းပညာတွေရဲ့ပြဿနာ Artificial Intelligence AI ဆိုတာတော်တော်များများသိပြီးကြပြီထင်ပါတယ်။မသိသေးသူတွေကိုရှင်းပြရရင်တော့ဉာဏ်အတုပေါ့။ပြောရရင်လူမဟုတ်ဘူး။သို့တော့လူလိုပဲဉာဏ်ရည်တော့ရှိနေတာ။မြင်သာအောင်ဥပမာပေးပါမယ်ကျွန်တော်တို့တွေ Facebook သုံးကြတာချင်းအတူတူပဲဒါပေမဲ့ကျွန်တော်တို့ new feed မှာပေါ်နေတဲ့ကြော်ညာတွေကတော့တယောက်နဲ့တယောက်မတူဘူးကိုယ်စိတ်ဝင်စားမှုအပေါ်မူတည်ပြီးပြပေးနေတာဖြစ်တယ်ကိုကဘော်လုံးပွဲစိတ်ဝင်စားသူဆိုဘော်လုံးနဲ့ပတ်သက်တာတွေများများပေါ်မယ်အလှအပအရေးစိတ်ဝင်စားတယ်ဆိုလဲအဲ့ဒါနဲ့ဆိုင်တာတွေပေါ်မယ်အဲ့ဒါကိုဘသူကကြည့်ပြီးလှုပ်ပေးနေတာလဲဆိုတော့အဲ့ဒီ AI ကလှုပ်ပေးနေတာပဲသူကအကုန်သိတယ်ဘလောက်တောင်သိလဲဆိုကို့အကြောင်းကိုကိုကိုတိုင်ထက်အဲ့ဒီ AI ကပိုသိတယ်လို့တောင်ပြောကြတယ်ဘယ်ကနေသိတာလဲမေးရင်တော့ကျွန်တော်တို့အင်တာနက်မှာရှာဖွေတာတွေဖတ်ရှုတာတွေဗီဒီယိုကြည့်မိတာကွန်မန့်ပေးတာမက်ဆန်ဂျာမှာတယောက်နဲ့တယောက်စကားပြောတာစသဖြင့်ကျွန်တော်တို့ရဲ့လှုပ်ဆောင်ချက်တိုင်းကနေသူတို့ကကျွန်တော်တို့အကြောင်းကိုရယူနေတယ်ရယူပြီးတော့စီးပွားရေးလုပ်ငန်းတွေစီပြန်ရောင်းနေဒီလုပ်ငန်းကအသက်24နှစ်အောက်ရန်ကုန်မှာနေပြီးပညာရေးကိုစိတ်ဝင်စားတဲ့အမျိုးသမီးတွေကိုဥတီကြော်ညာခြင်းလားရတယ်သူတို့စီမှာအချက်အလက်အကုန်ရှိတယ်ဒါတွေနားမလည်ခင်ကတော့ကိုတွေကိုအခမဲ့ပေးသုံးထားတယ်ဆိုပြီးဒီလူတွေဘယ်ကများပိုက်ဆံပြန်ဝင်လို့လဲလို့ထင်ခဲ့ဘူးတယ်တကယ်ကကို့အကြောင်းတွေပေးသိထားရတာဟုတ်ပြီအဲ့လိုသိနေတော့ဘာဖြစ်လဲပို့တော့အဆင်ပြေသေးတယ်မဟုတ်ဘူးလားဥပမာကျွန်တော်ကပီဇာစားကြံလို့ search box မှာရှာလိုက်တယ်ခဏလေးနေရောကျွန်တော်စီမှာကြော်ညာတွေပေါ်လာရောဆိုတော့ဘလောက်တောင်အစင်တင်လိုက်တယ်လဲအေးဆေးမှစားလိုက်ရုံပဲဒါပေမဲ့ပြဿနာကဘာလဲဆိုတော့အဲ့လိုတွေမကြာခဏပြပေးရာကနေဆွဲလန့်မှုဘယ်တော့မှလိုအင်မပြည့်မှုတွေကိုဖြစ်လာစေတော့တာပဲဖြစ်တယ်ခုနကလို့ပီဇာကြော်ညာတွေ့တယ်မှားလိုက်တယ်လာပို့မှာကိုစောင့်နေတယ်အဲ့ဒီအချိန်မှာနောက်ထပ်စားစရာတစ်ခုကထပ်ပေါ်လာပြန်တယ်။ဒီတော့ထပ်စားခြင်းနဲ့ပေါ့။ပီဇာကိုစားတာစားနေရတယ်။လူကပြည့်ပြည့်ဝဝမပြောတော့ဘူး။ကိုမမှားလိုက်ရတဲ့နောက်စားစရာတစ်ခုစီစိတ်ကရောက်နေပြီ။တခါတလေဆိုပြောသေးတာ။ငါလောပြီးမှားပြီလို့ကွာ။ဒီကြော်ညာတာအရင်မြင်ရင်ငါဒါကိုမှားပါတယ်။ပီဇာမမှားပါဘူးတဲ့။ကိုကအစားလျှော့နေတဲ့အချိန်ဆိုလဲဒါတွေမြင်းနေတဲ့အခါစိတ်ကိုထိနိုင်ဖို့ဆိုတာအတော်ခတ်သွားလိမ့်မယ်။အဲ့တော့လူတွေကိုဝယ်ပြီးလဲထက်ထက်ဝယ်ခြင်းအောင်စားပြီးလဲထက်ထက်စားခြင်းအောင် AI တွေကအမျိုးမျိုးဆွဲဆောင်နေတယ်ပြောရမယ်။ဒါရင်ပဲလားဆိုတော့မဟုတ်ဘူး။ဥပမာကိုကအဖို့အချွတ်ဓာတ်ပုံတစ်ပုံဖြစ်ဖြစ်အပြာကားဖြစ်ဖြစ်ရှာမိလိုက်တယ်။ကြည့်မိလိုက်တယ်ထား။အဲ့ဒါနဲ့စိုင်းနာရေးကြီးပေါ်လာရော။ဒီအခါအပြာကားဆွဲလန်းခြင်းဆိုတဲ့ပြဿနာတွေထိဖြစ်လာနိုင်တယ်။ဘောလုံးပွဲဗီဒီယိုတစ်ခုကြည့်လိုက်ကြည့်အဲ့လိုဗီဒီယိုတွေအများကြီးမှအများကြီးပေါ်လာတော့တာအ
အဲ့မှာမစုံနိုင်အောင်ကြည့်ပြီးတော့ပဲဒီလိုနဲ့စစကျင်းတော့ခဏဆိုပြီး Facebook ပေါ်တက်လာတာပဲတတိဝင်လာတော့နိုင်ဝက်ဖြစ်နေပြီတနာရီဖြစ်နေပြီဘာလို့ဆိုတော့ AI တွေကမဆွဲဆွဲအောင်လုပ်နေလို့ပဲ Passive consumption လို့ခေါ်တယ်ကိုကတကူးတကလိုက်ရှာဖွေကြည့်ရှုတာမဟုတ်ပဲကို့ဖုန်းမှာပေါ်လာတာတွေကိုတတိလက်လွတ်ကြည့်မိရင်အချိန်တွေကုန်းနေကြတာမျိုးပေါ့ Game တို့ Netflix YouTube တို့လို့ဖြောပြမှုပေးတာတွေကတော့ပိုတောင်မှဆွဲလန်းစေသေးတယ်။ဟိုးအရင်ကဆို TV ဇက်လန်းတွဲတွေလာရင်တရက်မှတစ်ပိုင်းဆိုတော့စောင့်ကြည့်ရတယ်။စိတ်ကလည်းအားမလို့အားမရနဲ့ပေါ့။ခုကြရှိသမျှအပိုင်းအကုန်တစ်ခါတည်းကြည့်ပြလို့ရတယ်။ဇက်လန်းတွဲဆိုတာကလည်းနောက်တစ်ပိုင်းထက်ထက်ကြည့်ခြင်းအောင်အဆုံးသတ်ကလေးတွေကိုဆုံးထားတတ်တာမို့တစ်နေ့တည်းတင်40-50ပိုင်းကြည့်မိကုန်ကြရော။ဒီလိုကနေကိုကဒီနည်းပညာတွေကိုသုံးရမယ့်အစားသူတို့ကကိုယ့်ကိုပြန်ချေလည်နေတဲ့အနေအထားဖြစ်လာတော့တယ်။ Attention economy လို့ဆိုတဲ့အတိုင်းလူတွေစိတ်ဝင်စားမှုများလေစီးပွားဖြစ်လေမို့လူမကြိုက်ကြိုက်အောင်စိတ်မဝင်စားဝင်စားအောင်လုပ်နေကြမှာပဲ။ဒီထဲမှာမျောပါနေတဲ့ရွေးကတော့ဘလို့မှကိုယ့်ရဲ့ပျော်ရွှင်မှုကိုမရနိုင်တော့ဘူး။ဒါကြောင့်လေ screen time ရှော့ဖို့လိုတယ်ဆိုတာကြီးကကျွန်တော်တို့တော်တော်များများရဲ့ပြဿနာဖြစ်နေတာပေါ့။ Solitude deprivationဆွဲလန်းမှုတင်ဘဲလားဆိုတော့မဟုတ်ဘူးတယောက်တည်းနေခွင့်ရတဲ့အချိန်တွေလည်းတိတ်ရှားလာတယ်အရင်ကဆိုဆိုရှယ်မီဒီယာတွေမရှိတော့တယောက်တည်းနေရတဲ့အချိန်တွေတော်တော်များတယ်လက်ဖက်ရည်ဆိုင်မှာစာအုပ်လေးဖတ်မယ်ပန်းချံမှာသွားထိုင်ပြီးကိုယ့်ဘဝအကြောင်းစဉ်းစားမယ်အိမ်မှာတယောက်တည်းနေရင်စာရေးမယ်စာလေ့လာမယ်ဒီလိုတွေပေါ့အခုကျလူကသာတယောက်တည်းပြီးမယ်ဆိုရှယ်မီဒီယာသုံးနေတယ်ဆိုကြတဲ့ကလူပေါင်းများစွာကိုယ့်ကိုစကားလာပြောနေတာနဲ့အတူတူပဲpost တွေကနေစကားပြောမယ် comment တွေကနေစကားပြောမယ်ဒါလို့ပါဒါတော့ဖြစ်တယ်ဒါကမှအမှန်ဆိုတာမျိုးတွေတိုက်တွန်းနေကြမယ်ကိုကိုကဲ့ရဲ့သွားတာလည်းရှိမယ်ကိုရွေးချယ်မှုကိုမှန်ဤမှားဤအဆုံးအဖြတ်ပေးသွားတာလည်းရှိမယ်ပြောရရင် internet ဖွင့်လိုက်ပြီးဆိုကြတဲ့ကသူများတွေရဲ့စကားတွေထင်မြင်ယူဆချက်တွေအတွေးအကြံတွေကကို့စီရောက်လာတော့တာပဲတယောက်တည်းအေးဆေးနေလို့ရတဲ့အချိန် me time မရှိတော့ဘူးအဲ့လိုကိုယ်အတွေးလေးနဲ့ကိုနေနိုင်ချိန်ရှားပါလာတာကို solitude deprivation လို့ခေါ်ပါတယ်။ရလက်အနေနဲ့စိတ်တွေညစ်ညူးလာတယ်၊ပင်ပန်းလာတယ်။ဘဝနဲ့ပတ်သက်လို့ဘာရွေးချယ်ရမှန်းမသိဖြစ်လာတယ်။တွေးဝေးလာတယ်၊ဆုံးဖြတ်ချက်တွေမှားနိုင်လာမယ်။ဒါတွေကြောင့် digital minimalism ကိုကျင့်သုံးဖို့လိုတယ်ဆိုပြီးပြောလာကြတာဖြစ်ပါတယ်။ဤပညာတွေတိုးတက်လာတဲ့ခေတ်ကြီးမှာပျော်တယ်လို့လို့နဲ့ပျော်စရာမကောင်းတော့တဲ့ဘဝတွေများများလာလို့ပါ digital minimalist ဖြစ်ဖို့အဆင့်30ဘာကိုဆိုလိုတယ်ဘာကြောင့်လှုပ်တင်တယ်သိသွားပြီးတဲ့နောက်အရေးအကြီးဆုံးဖြစ်တဲ့ digital minimalist တယောက်ဖြစ်အောင်ဘယ်လိုလုပ်ရမလဲပထမဆုံးသိဖို့လိုတာက minimalist တုံးကလိုပဲဘယ်အခြေအနေမျိုးကြမှ digital minimalist ဖြစ်မယ်ဆိုတာမျိုးတိတိကျကျပိုင်းဖြတ်ထားလို့မရဘူးကို့အလုပ်ပေါ်မှာလည်းမူတည်သေးတာကိုစိတ်ကူတာတဲ့ဆရာဝန်တယောက်ကတော့သူအားလက်တဲ့အချိန်လောက်မှသာအင်တာနက်သုံးမှာဖြစ်ပေမဲ့ digital marketing လုပ်တဲ့သူ online shopping လုပ်တဲ့သူ blog ရေးတဲ့သူကတော့ပိုပြီးအချိန်များများသုံးရမှာပဲသူတို့အလုပ်ကဒီမှာရှိတာကိုငွေကဒီကနေရတာကိုတာမန်လူကအဝတ်အစားနည်းနည်းဆိုလုံလောက်ပေမဲ့မင်းသားမင်းသမီးကြအလုပ်သဘောအရအဝတ်အစားများများရှိနေဖို့လိုအပ်တယ်လို့ပဲပေါ့နောက်ပြီးအင်တာနက်လုံးဝမသုံးတော့ဘူးဆိုမှ digital minimalist ဖြစ်တာလည်းမဟုတ်ဘူးလိုအပ်တဲ့လောက်တော့သုံးရမယ်။ဟိုးအရင်မတိုးတက်တဲ့ခစ်စီကိုပြန်သွားကြဖို့ပြောနေတာလည်းမဟုတ်ဘူး။အပေါ်မှာပြောခဲ့တဲ့ရည်ရွယ်ချက်တွေအတွက်သုံးမယ်။သို့တော့ကိုယ့်ကိုယ်သူကပြန်သုံးနေတာမျိုးမဖြစ်ဖို့သတိထားနေထိုင်ခြင်းကိုသာဆိုလိုတာဖြစ်ပါတယ်။ဒါကြောင့်ကိုယ့်ရဲ့ digital minimalist lifestyle ကကိုယ့်အတွက်တိုင်းချုပ်ထားတဲ့အင်ဂျီလိုဖြစ်နေဖို့ပဲလိုပါတယ်။သူများနဲ့တူစရာမလိုဘူးပေါ့။ဒီအတွက်အဆင့်30ကိုစနစ်တကျနဲ့လုပ်ဖို့အရေးကြီးပါတယ်တစ်ကိုဘဝရဲ့ဘယ်အစိတ်အပိုင်းတွေကို digital ကအထောက်အကူပေးနေသလဲဆိုတာစဉ်းစားပါနှစ်မသုံးလို့လုံးဝမဖြစ်ဘူးဆိုတာကလွဲလို့ကျန်တာတွေကိုရက်30မသုံးဘဲနေကြည့်ပါသုံးရက်30ဖြတ်ထားပြီးနောက်မှအစီအစဉ်အစ်စ်နဲ့ပြန်သုံးကြည့်ပါတစ်ချက်ချင်းစီပြန်ရှင်းပါမယ်တစ်ကိုယ့်ဘဝရဲ့ဘယ်အစိတ်အပိုင်းတွေကို digital ကအထောက်အကူပေးနေသလဲဆိုတာစဉ်းစားပါ
အပေါ်မှာရေးခဲ့သလိုဒါတွေကိုသုံးရတဲ့ရည်ရွယ်ချက်တွေကျွန်တော်တို့မှာရှိပါတယ်။အလို့အတွက် email သုံးရတယ်။စီးပွားရေးအတွက် Facebook မှာ page ဖွင့်ထားတယ်။ Facebook ကနေပဲသတင်းတွေဖတ်တယ်။တယောက်နဲ့တယောက် Messenger ကနေပဲဆက်သွယ်ကြတယ်။ဖြောပြေရေးအတွက် Netflix ကြည့်မယ်။ဒီလိုရည်ရွယ်ချက်တွေအများကြီးရှိတယ်။အဲ့ဒီထဲကမှကိုယ့်အတွက်မရှိမဖြစ်ဆိုတာတွေကိုစစင်းစားကြည့်စေချင်ပါတယ်။ဥပမာရုံးဝန်တန်းဆိုတော့အလို့အရ email မသုံးဘဲနေလို့မရဘူး။Facebook ကကိုရေးကိုရာအတွက်ပဲသုံးတာ Personal Branding အတွက်က LinkedIn ကိုပဲအဓိကသုံးတယ်သူကအချိန်လဲတိတ်မပေးရဘူးမိသားစုဝင်တယောက်ကနိုင်ငံခြားရောက်နေတော့သူနဲ့ဆက်သွယ်ဖို့ကလည်းလိုသေးတယ်သို့တော့အဲ့ဒါက signal ကဖြစ်ဖြစ်လဲရတယ်ဒါဆိုနံပါတ်သိသူတွေလောက်ပဲဆက်သွယ်လို့ရမယ် Messenger လို့လူပေါင်းများစွာကနေစာပို့နေလို့မရဘူးပြောရရင်လူရင်းတွေလောက်ပဲဆက်သွယ်နိုင်တာမျိုးပေါ့ဆိုတော့ရုံးကလုတ်ဖို့ကင်ဘတ်တွေနဲ့ချိတ်ဆက်ဖို့ email နိုင်ငံခြားရောက်နေတဲ့ကိုမိသားစုဝင်နဲ့ဆက်သွယ်ဖို့က signal personal branding အတွက် linkedin အချက်အလက်ရှာဖို့ကတော့ browser တစ်ခုခုသုံးမယ်ဒါတွေကလုံးဝရက်လိုက်လို့မရတာတွေကျန်တဲ့ social media တွေဖြစ်တဲ့ facebook instagram twitter youtube netflix အဲ့ဒါတွေအကုန်လုံးကိုရက်30ရက်လိုက်မယ်ဒီလိုမျိုးစပြီးစဉ်းစားဖို့လိုပါတယ်ကိုအတွက်တကယ်လိုအပ်တာကဘာတွေလဲပေါ့ဒီနေရာမှာ convenience နဲ့ critical ကိုကွဲဖို့လိုပါတယ် convenience ဆိုတာကိုကိုအဆင်ပြေစေတာတတ်တောင့်တတ်တာဖြစ်စေတာပါဥပမာ messenger ဆက်သုံးနေရင်ဘသူကမစိုးကိုစီဆက်သွယ်လို့ရတယ်ကိုကလည်းဘသူကိုမစိုးသွားစကားပြောလို့ရတယ်ခု signal ပဲသုံးတော့မှဆိုတဲ့အတွက်တချို့နဲ့အဆက်အသွယ်ပြတ်သွားနိုင်တယ်သူတို့ပို့တဲ့စာကိုမမြင်မိတာဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒါကနည်းနည်းလေးအဆင်မပြေဖြစ်သွားတာတော့ပဲသူတို့စာကိုမမြင်လိုက်လို့လည်းဘာမှကြီးကြီးကျယ်ကျယ်ဖြစ်သွားမှာတော့မဟုတ်ဘူးဘာလို့ဆိုတော့ digital ခေတ်ရဲ့စကားပြောဆိုဆက်သွယ်မှု conversation တွေက fast food တွေနဲ့တူလာတယ်တဲ့မြန်မြန်စားသုံးလို့တော့ရတယ်သို့တော့အာဟာရတန်ဖိုးနည်းတယ်လူကိုကြာလာရင်ဘေးဥပတ်ဖြစ်စေတယ်တေချာစဉ်းစားကြည့်တော့လည်းဟုတ်တယ် messenger မသုံးတော့ပဲနေလိုက်ရင်ဆက်သွယ်ရခက်ကုန်မယ်လို့သာထင်တာတကယ်တမ်းကျလဲဒီလောက်ကြီးအရေးပါလာတာမဟုတ်ဘူးဒီတော့ကို့အတွက်တကယ်အရေးကြီးတဲ့ critical ဖြစ်တာတွေကိုပဲရွေးစေချင်ပါတယ်နှစ်မတုံးလို့လုံးဝမဖြစ်ဘူးဆိုတာကလွဲလို့ကျန်တာတွေကိုရက်30မတုံးပဲနေကြည့်ပါဟုတ်ပြီအဲ့လိုဖြတ်လိုက်ပြီဆိုတဲ့အခါတိတိတသာအချိန်ပိုတွေထွက်လာတာတွေ့ရလိမ့်မယ်အဲ့ဒီတော့ဘာတွေလုပ်နေမလဲပေါ့ဒါလေစဉ်းစားပြင်ဆင်ထားတဲ့ကိစ္စဖြစ်တယ်။ဆိုရှယ်မီဒီယာတွေကလူတွေကိုနှီးစေတယ်လို့လို့ ਨੇ ဝေးကွာသွားစေတယ်။တအိမ်နဲ့အတူနေတဆိုင်နဲ့အတူထိုင်နေတဲ့သူတွေကိုခွဲခြမ်းပြစ်လိုက်နိုင်တယ်။အဲ့လိုပဲလူကအထီးကျန်နေတဲ့အခါလှုပ်ဆရာမရှိတဲ့အခါမှလည်းဒါကိုပိုသုံးမိတတ်ကြတယ်။ဒီအတွက်မိသားစုနဲ့ဝေးကွာနေတဲ့သူတို့တယောက်တည်းနေတဲ့သူတို့မှာဆိုရှယ်မီဒီယာဆွဲနေတာကိုတွေ့ရလေရှိတာ။ဆိုတော့ဘာတွေလုပ်နေသင့်လဲဆိုရင်ကိုလက်လေ့ကျင့်ခန်းလုပ်ပါကျမ်းမာရေးအတွက်လည်းကောင်းတယ်လို့လူကိုလည်းလှပစေတယ် personality တက်စေတယ်အဲ့ဒီအပြင်ပျော်ရွှင်မှုကိုလည်းပေးတယ်အိမ်အလုပ်လုပ်ပါလုပ်နေကြမဟုတ်သူတွေဆိုရင်ပေါ့ဒါမှမဟုတ်လေပန်းပင်ရေလောင်းတာကားရေးဆေးတာစာအုပ်စင်တို့ဗီဒီယိုတို့ရှင်းတာတွေလုပ်နိုင်ပါတယ်အရင်လိုမှားမစားတော့ပဲဈေးဝယ်မယ်ကိုယ်တိုင်ချက်မယ်မချက်တက်ရင်လေချက်တဲ့သူကိုဝိုင်းကူမယ်လူတွေနဲ့စကားများများပြောပါမိသားစုဆိုလေမိသားစုနဲ့ပေါ့ဘောလုံးပွဲအတူတူကြည့်တာ TV အတူတူကြည့်ကြတာမျိုး TV လဲ screen ပဲဆိုပေမဲ့သူကကြ AI မရှိလို့နည်းနည်းအဆင်ပြေတယ်ဒါမှမဟုတ်လေအိမ်နီးနားချင်းတွေစီသွားလေတာကိုယ်စီဖိတ်ပြီးစကားဆက်မြေပြောကြတာတွေလုပ်လို့ရပါတယ်တခုခုသင်ယူပါအင်တာနက်ကသုံးလို့ရသေးတာမို့အဲ့ဒီကနေကိုယ်အလုပ်အတွက်လေ့လာချင်တာတွေကိုလေ့လာနိုင်ပါတယ်။ဒါမှမဟုတ်လေပကြီးသင်တာ၊ဂီတာတီးသင်တာ၊ကိတ်မုံဖုတ်တဲ့နီးသင်တာ၊ဘာသာစကားသင်တာဒါတွေလုပ်နိုင်ပါတယ်။ထူးထူးခြားခြားဝါသနာရဲလို့မရှိတော့စာအုပ်ပဲဖတ်နေလို့လည်းရပါတယ်။အကျိုးရှိတာတစ်ခုခုလုပ်ပါ။ဥပမာကိုယ်အနီးဝန်းကျင်ကကလေးတွေကိုစာသင်ပေးတာ၊ကိုယ်တက်ကျွမ်းတာရှိတယ်ဆိုအဲ့ဒါကိုအခြေခံပြီးတစ်ခုခုဖန်တီးတာစာရေးတာပကြီဆွဲတာစသဖြင့်ပေါ့ဒါမှမဟုတ်ဘာသာရေးအရာတရားနာတာတရားထိုင်တာကိုယ်ခံစားချက်တွေချရေးတာ
ဂျာနယ်လင်းလုပ်တာပန်းခြံနဲ့လမ်းသွားလျှောက်တာတွေလုပ်လို့ရပါတယ်တကယ်တော့ဒီလိုအကျိုးရှိတာတွေလုပ်ဖို့ကိုဆိုရှယ်မီဒီယာတွေကတားဆီးထားတာပါအခုအဲ့ဒါတွေမသုံးတော့ဘူးဆိုတဲ့အခါဒါတွေပြန်လုပ်ဖြစ်အောင်လုပ်ဖို့လိုပါတယ်အဲ့လိုကိုယ့်ရဲ့တနေ့တာမှာအကျိုးရှိတာတွေလုပ်နေတဲ့တပြိုင်တည်းမှာအခုဖြတ်တောက်ထားတာတွေနဲ့ပတ်သက်လို့ကိုယ့်ရဲ့ခံစားချက်ဘလို့ရှိတယ်ဆိုတာပြန်သုံးသပ်တက်ပါတယ်ဥပမာမက်ဆန်ဂျာကိုမသုံးမဲနေတာကို့အတွက်အဆင်ပြေလားပို့ပျော်စေလားတကယ်အရေးပါတဲ့လူတွေနဲ့ပဲစကားပြောဆက်သွယ်တဲ့အခါတိတိတသာစိတ်ပေါ်ပါလာတယ်အင်တာနက်ဖွင့်လိုက်တာနဲ့တတောင်တောင်နဲ့အတန်တွေထွက်မလာတော့ဘူးလှုပ်เสียရှိတာတွေပို့အာယုံစိုက်နိုင်လာတယ်ဒါဆိုငါနောက်လဲလုံးဝမသုံးတော့ဘူး Netflix မကြည့်ပဲရောနေနိုင်လားလုံးဝတော့မဖြတ်နိုင်ဘူးဒါဆိုစီကံလေးထားမယ်တပတ်ကိုဘနက်ကားပဲကြည့်မယ်ဇလန်တွဲဆိုတနေ့နှစ်ပိုင်းထက်ပိုမကြည့်ဘူး Facebook လည်းပြန်သုံးခြင်းနဲ့သတင်းတွေဖတ်ခြင်းနဲ့ဒါပေမဲ့အရင်လို passive consumption မလုပ်တော့ဘူးတတိလက်လွတ်နဲ့မျောပါပြီးအချိန်တွေကုန်လို့ကုန်မမသိသုံးမိနေတာမျိုးမလုပ်တော့ဘူး나이နဲ့ကန့်သက်ပြီးသုံးမယ်သုံးရင်လည်းကိုတိချင်းဖတ်ချင်တာကိုပဲဦးစားပေးရှာဖတ်မယ် scroll down လုပ်ပြီးဖုန်းပုတ်ပြီးမြင်မြင်သမျှကိုလိုက်မကြည့်နေတော့ဘူးအဲ့တော့ favorite အရင်ကစီးဖတ် list လေးထားမယ်ဒီလူတွေဒီ page ဒီသတင်းမီဒီယာတွေကတင်တဲ့ post တွေဖတ်မယ်ပြီးရင် log out ထွက်တော့မယ် Facebook ကိုအမြဲ login ဝင်ထားခြင်းကလည်းလူကိုပို့ပြီးသုံးမိစေနိုင်တယ်ဒါကြောင့်တစ်ခါသုံးနိုင်တစ်ခါ password ရိုက်ပြီးဝင်တဲ့အကျင့်လဲလုပ်ကြည့်ပါအဲ့လိုအသေးစိတ်ကလေးတွေစဉ်းစားပြီးချရေးထားစေချင်ပါတယ်ဖြစ်နိုင်ရင်မြင်သာတဲ့နေရာတွေမှာစကတ်ထားပေါ့ဒါမှအမြဲတတိပေးနေတယ်လို့ဖြစ်အောင်တော့ရက်30ဖြတ်ထားပြီးနောက်မှအစီအစဉ်အစ်စ်နဲ့ပြန်သုံးကြည့်ပါဒီရက်30အတွင်းအပေါ်မှာပြောခဲ့တာတွေအကုန်လုပ်ပြီးပြီဆိုတဲ့အခါအဲ့ဒီအစီအစဉ်အစ်စ်အတိုင်းပြန်သုံးကြည့်ပါအရေးကြီးတာကတော့တိတိကျကျလိုက်နာဖို့ပါပဲဆိုရှယ်မီဒီယာပေါ်တက်လိုက်ပြီးဆိုတာနဲ့ကိုသူကပြန်မစင်းကျင်အောင်ဆွဲဆောင်ထားတော့မှာဒီအတွက်ကိုယ့်ရဲ့စိတ်ကသတိကပ်နေဖို့လိုပါတယ် mindfulness ပေါ့ passive consumption မဖြစ်သွားအောင်သတိထားရမယ်ငါဒါရီရှာဖို့ဖတ်ဖို့ဒီရည်ရွယ်ချက်တွေနဲ့တက်လာတယ်။အဲ့ဒါတွေကြည့်ပြီးပြီလား။ပြီးရင်ပြန်ထွက်မယ်။ log out လုပ်မယ်။သုံးနေစင်မှာလည်းမြင်လိုက်ရတဲ့ post တွေ comment တွေကနေတစ်ဆင့်ကိုယ့်ရဲ့စိတ်ခံစားချက်တွေညှဉ်းနွမ်းသွားတာမျိုးမဖြစ်ဖို့လိုတယ်။ digital minimalist ဖြစ်ဖို့ကိုယ့်ကိုယ်ကိုအမြဲတတိပေးနေရမယ်အချက်သုံးချက်။နံပါတ်1နည်းပညာတွေကိုသုံးတာဒီရည်ရွယ်ချက်ပါရမယ်။အကျင့်တစ်ခုလို့မသုံးရမနေနိုင်ဖြစ်နေတယ်ဆိုတာမျိုးမဖြစ်သင့်ဘူး။နံပါတ်1စိတ်ထွက်ပေါက်ပေးတဲ့အနေနဲ့ passive consumption မလုပ်မိဖို့အရေးကြီးတယ်။နံပါတ်3ဘလောက်ကောင်းတဲ့ social media ဖြစ်ဖြစ်ကိုယ့်ရှေ့မှာရှိနေတဲ့လူထက်တော့အရေးမပါပါဘူး။ digital minimalist ဖြစ်ဖို့တခြားအကြံပြုချက်များ1 attention resistant လောက်ပါသူတို့ကစိတ်ဝင်စားအောင်လုပ်ပြီးစီးပွားရှာမှာဖြစ်လို့ကိုကအဲ့ဒီစိတ်ဝင်စားစရာနောက်ကောက်ကောက်ပါအောင်လိုက်မသွားမိဖို့တောင့်ခံထားပါဥပမာမြင်သမျှ app တွေအကုန် install မလုပ်နဲ့ကိုယ်တိုင်လည်းလုပ်ဖို့ပါတယ်ယောဂလေ့ကျင့်တဲ့ app ဆိုလဲတွင်းလိုက်တာပဲလုပ်လားဆိုမလုပ်ဘူးတရားထိုင်တဲ့ meditation app လေးကောင်းတယ်ဆိုလဲတွင်းလိုက်ပြန်ရောတခါတလေဖုန်းထဲမှာ3-4ခုတော့ဖြစ်နေတာ expert managerအသုံးစရိတ်မှတ်ပေးတဲ့ app တွေဆိုလဲတွင်းမြန်တာပဲ။ဒါရီမကောင်းမှုမဆိုလိုပါဘူး။ကို့အတွက်မလိုပဲကို့လဲတကယ်မသုံးပဲဆွဲဆောင်ရနောက်ကိုပါပြီးတွင်းမိထားတတ်ကြတာကိုပြောတာ။ကို့အတွက်တကယ်လိုတာပဲတွင်းထားပြီးသုံးမလိုတာတွေဖြတ်လိုက်ဖို့ပါ။1ဖုန်းထဲမှာ application တွေကိုတူရတူရလေးတွေစုပြီးတတ်တတ်ရရ folder ခွဲထားပါ။မလိုအပ်တဲ့ document တွေဆိုဖြတ်ဖြစ်ပါ။တော့ကွန်ပျူတာထဲမှာလည်းအဲ့လိုပဲတူရတူရဖိုင်တွေကိုခွဲထားပါ Desktop မှာရှင်းရှင်းလေးဖြစ်နေအောင်လုပ်ထားရင်ဖွင့်လိုက်တာနဲ့စိတ်ညစ်ညူးသွားရတာမျိုးမဖြစ်တော့ဘူး၄နေရာတစ်ခုခုရောက်တဲ့အခါအမှတ်တရဓာတ်ပုံရိုက်ရင်၄၅ပုံလောက်ရိုက်ထားတတ်ကြပါလေဓာတ်ပုံအစင်မပြေဓာတ်ပုံဆိုတဲ့အနေနဲ့ပေါ့ပြီးတဲ့အခါကျအဲ့လိုထက်နေတဲ့တူနေတဲ့ပုံတွေကိုပြန်မဖြတ်မိကြဘူးအဲ့လိုနဲ့ပဲကို့ဖုန်းထဲမှာဓာတ်ပုံတွေကပွထလို့ဒီတော့ရိုက်တဲ့အခါများများရိုက်ပါ
ီးတာနဲ့လိုသလောက်ပဲထားပါထက်နေတဲ့ပုံတွေဖြတ်လိုက်ပါ၅ခုခေတ်မှာစမတ်ဖုန်းတွေကမသုံးဘဲနေလို့ကလူတိုင်းအတွက်မလွယ်တော့ဘူးသို့တော့အစ်စ်ထွက်တိုင်းမဝယ်တာမျိုးတကယ်လိုအပ်ပြီးဆိုမှဝယ်တာမျိုးလုပ်တင်တယ်ဖုန်းတစ်လုံးကိုတစ်နှစ်ပဲသုံးရမယ်လို့ဘယ်သူကမှစီကန်းထုတ်မထားပါဘူးလိုလဲမလိုပါဘူးမယုံရင်သုံးကြည့်ပါတိတ်ချာတက်တက်ရရသုံးရင်၃လနှစ်ခံပါတယ်အကြီးကကအစ်စ်ထွက်တိုင်းမဝယ်ဝဲအောင်ဆွဲဆောင်နေတဲ့အစ်စ်ထွက်တဲ့နောက်ဆုံးပေါ်ကိုဂင်ထားမှအထာကျတယ်လို့ပြောနေတဲ့ကြော်ညာတွေကြောင့်သာဖြစ်နေရတာပါ6အကောင်းဆုံးကတော့ keypad ဖုန်းသုံးတာပဲအင်တာနက်ကို laptop ကွန်ပျူတာနဲ့မှသုံးမယ်ဒါဆိုတွားလေရမှာတေချာအာရုံစိုက်နိုင်မယ်ဖုန်းပုတ်မနေမိတော့ဘူးပေါ့အဲ့လိုနေနိုင်ဖို့ကလုတ်တဲ့အလုပ်ပေါ်တော့မူတည်မယ်ထင်ပါတယ် connect low quality connection တွေထက် high quality conversation တွေကိုအလေးထားပါတငယ်ချင်းတွေမိသားစုတွေစုံနေကြတော့မှတိတ်အရေးမပါတဲ့ facebook က comment တွေmessenger က message တွေကိုအာရုံမစိုက်ပါနဲ့shit messenger လိုမျိုးလူတကာကကိုယ်စီဆက်သွယ်လို့ရတဲ့ app မျိုးကိုဖြစ်နိုင်ရင် note off ထားပါလိုသလောက်လူနဲ့ပဲပြောပါကို social media ကိုပေါ့ပေါ့ပါပါပဲသုံးမယ်ဆို facebook မှာ friend အများကြီးမအပ်တာလက်မခံတာလုပ်ပါ10တခုခုအာရုံစိုက်ပြီးလှုပ်ရှားရှိတဲ့အခါဒါမှမဟုတ်တငယ်ချင်းတွေမိသားစုတွေနဲ့စုံတဲ့အခါဖုန်းကိုကိုမမြင်ရတဲ့နေရာမှာထားပါမြင်နေရင်သုံးမိသွားတယ်လို့ပါဖုန်းလာတဲ့အတန်ကြားနိုင်လောက်တဲ့အကွာအဝေးမှာထားရင်အဆင်ပြေပါတယ်စက်တစ်အီးမေးလ်သုံးတဲ့အခါမလိုအပ်ဘဲတကယ်လဲမကြည့်ဖြစ်ဘဲ subscribe လုပ်ထားတာတွေကို unsubscribe ပြန်လုပ်ပါ Netflix သုံးရင် auto download ပိတ်ထားပါကိုတကယ်ကြည့်ချင်တဲ့ကားတွေပဲရွေးပြီး download ထားမယ်ဆိုmemory စားရလဲတက်တာတလို့သူ့ကြည့်ခိုင်းသမျှလိုက်မကြည့်မိတော့ဘူးပေါ့73 social media သုံးရင်စိတ်တအားပင်ပန်းလာတဲ့ရက်တွေဆိုနားလိုက်ပါကိုကိုအာယုံနောက်စီမဲ့လူတွေရှိရင်လဲ block လုပ်ပါ unfriend လုပ်ပါမကောင်းထက်ရင်တောင် unfollow လုပ်ထားလို့ရပါတယ်ဒါတွေကအပိုထည့်ပေးထားတာမှမဟုတ်တာမမြင်ချင်တာတွေမမြင်ရအောင်မပတ်သက်ချင်သူတွေနဲ့မပတ်သက်ရအောင်လုပ်ပေးထားတာဒါတွေကိုသုံးပါလုပ်ပါမလိုအပ်ဘဲစိတ်ပင်ပန်းမခံပါနဲ့အနှစ်ချုပ်ပြန်ချုပ်ရရင်တော့ digital minimalist ဆိုတာဘာနည်းပညာတွေကိုမှမသုံးဘဲနေဖို့မဟုတ်ဘူးမသုံးလို့တော့လည်းမရဘူးသို့တော့ဒါတွေကကျွန်တော်တို့ဘဝတွေကိုပိုအဆင်ပြေစေဖို့ပျော်ရွှင်စေဖို့အလုပ်တွေပြီးမြောက်စေဖို့ထောက်ကူပေးနေတာမျိုးသာဖြစ်တယ်တတိလက်လွတ်ပြီး AI ရဲ့ဆွဲဆောင်မှုတွေနောက်မှာအချိန်တွေကုန်းနေရတာမျိုးမဟုတ်ပဲတတ်တတ်မှတ်မှတ်ရည်ရွယ်ချက်နဲ့အကျိုးရှိအောင်သုံးတဲ့ lifestyle မျိုးကို digital minimalism လို့ခေါ်တာပါဒီအတွက် social media တွေ digital နည်းပညာတွေရဲ့အလုံးလုံးပုံကကျွန်တော်တို့ကိုပိုပိုဆွဲအောင်လုပ်နေတယ်ဆိုတာသတိထားမိဖို့လိုတယ်ပြီးတဲ့အခါတေချာစဉ်းစားပြင်ဆင်ဖို့လိုမယ်အဲ့ဒီအတိုင်းပဲတိတိကျကျနေနိုင်ဖို့လိုပါတယ် digital နည်းပညာတွေကြောင့်လူတွေဟာပိုပျော်လာသလားပိုပြီးမပြောမရှင်ဖြစ်လာကြသလားဆိုတာကတော့ကျွန်တော်တို့ဘလို့သုံးသလဲဆိုတဲ့အပေါ်ပဲအဓိကမူတည်နေပါတယ်ကိုက Digital Minimalism Choosing a Focused Life in a Noisy World Carl Newport